မိုးရတဲ့ရောက်တိုင်းပေါင်ကြားရခြေထောက်ရဖြစ်နေလားဒါကမှုဆွဲယောဂဖြစ်နိုင်ပါတယ်1 minute Hattis by မှာကျုပ်ဆိုပါရှင်မှုဆွဲယောဂ fungal skin infection ကအရေပြားဆူဆူတဲ့နေရာမှာအဖြစ်များပါရဲ့ရှင်ဥပမာပေါင်ကြားခြေချောင်းကြားနဲ့ဂျိုင်းကြားတွေမှာအဖြစ်များပါရဲ့ရှင်လက္ခဏာတွေကတော့ရားရံခြင်းအနီကွက်ဖြစ်ခြင်းအရေပြားအဖက်လန်ခြင်းအဝိုင်းပုံစံအနားဘက်ပိုနေတဲ့အကွက်တွေဖြစ်နိုင်ပါတယ်ကာကွယ်ဖို့ဆိုရင်တော့အရေပြားကိုတန်ရှင်း6တွေ့အောင်ထားပါမျက်နှာသုတ်ပဝါနဲ့အဝတ်အစားတွေကိုတန်ရှင်းအောင်ထားပါတကူရီသုံးပစ္စည်းတွေကိုတခြားသူနဲ့မျှဝေသုံးဆရမျိုးမလုပ်ရပါဘူးရှင်မှုဆွဲတယ်လို့တန်တရားရှိရင်ဆေးဝါးပညာရှင်သို့မဟုတ်ဆရာဝန်နဲ့တိုင်ပင်ပြီးတော့တင့်တော်တဲ့မှုသက်ဆေးကိုအသုံးပြုသင့်ပါတယ်တတိထားမယ့်အချက်ကအသားရရန်နိုင်အမြဲအလက်ကြီးမဟုတ်ပါအရေပြားကိုတန်ရှင်း6တွေ့အောင်ထားပေးပါဆေးဝါးပညာရှင်သို့မဟုတ်ဆရာဝန်နဲ့တိုင်ပင်ပြီးမှသာဆရာဝန်အကြံပြုထားတဲ့မှုသက်ဆေးကိုအသုံးပြုသင့်ပါတယ်အားလုံးပဲကျန်းမာရေးကြည့်ဆိုင်ကြပါနော်ကျန်းမာရေးဘူးတုဒတွေကိုနေ့စဉ်တင်ပေးသွားမှာဖြစ်လို့ like and follow လေးလုပ်ပြီးသွားပါအောင်နော်